ตรงยาโกกูเนวากาวลาซายเยนายเนสนีเวตะตะมิซีเวดูอันนี้เอาละสิละ3วันแล้วกวนนี่ล่ะโอเคโจอะไรนิ้วสีเจนเลยโอเคดิอัจฉริยะทิ้งเลยอ่ะสรอกแกโหเสียสอกไข่อยู่เนาะโอเคอะกูดิซีเซนก็ดิပြောစရာတွေစိုးစရာတွေအများကြီးရှိပြီးတယ်เนาะမင်္ဂလာပါရှင်ပြီးခဲ့တဲ့အစီအစဉ်တုန်းကစာရေးဆရာဥပုံဓာတုရဲ့နောက်ဆရာစောခိုင်ဦးတို့ကဘုကျောင်းအောင်ဆန်းကတချင်းစာသားပေါ့လေကြောရိုးချပေးခဲ့တဲ့အချင်းဆိုးဆိုတဲ့ဒီတချင်းရဲ့နောက်ဆရာဥပုံဓာတုကကြတော့အာစာလီခေါင်းဆောင်ကိုဦးစလုံးကိုပေါ့လေနာမည်နေနဲ့တကွဂုဏ်ပြုထားတဲ့ဒီတချင်းတွေကိုတက်ဆက်ပေးခဲ့တယ်ပေါ့နော်အခုလဲဒီစာရေးဆရာနှစ်ယောက်ကစာရေးဆရာလို့ဆိုတော့ညာလဲပေါ့လေတကယ်တမ်းကြတော့တကယ်ဝါသနာပါနေတဲ့ပိုးလေးကတချင်းဆိုတာပေါ့လေဆိုတဲ့အခါကျတော့အခုဒီအစီအစဉ်မှာလဲဘာတချင်းနေဆိုပြမလဲဆိုတာကိုဆက်ပြီးတော့ကြည့်ရှုကြပါအောင်ရှင်ဆိုတော့ပြီးခဲ့တဲ့တစ်ပတ်တုန်းကတော့ကိုစောခိုင်ဦးကအကျင့်ဆိုးပေါ့နော်ဟုတ်ကဲ့အကျင့်ဆိုးနဲ့ပတ်သက်ပြီးတော့ဒါတစ်ဆက်ထဲပေါ့လေတတိယသွားတာကဒါတို့ဒီဗမာပြည်မှာဆိုလို့ရှိရင်ဒီလိုမျိုးအကျင့်ဆိုးတွေမြန်ပေါ်နေလို့မြန်မာပြည်မှာငြိမ်းချမ်းရင်းမြန်းမရသလားပေါ့နော်ဟုတ်လိုက်တာဆိုတော့ဒါဒီအကျင့်ဆိုးဆိုတဲ့ဟာကိုနားထောင်ရင်းနဲ့ပေါ့နော်ကောင်းတဲ့မှာအာယုံရသွားတာကဒီငိမ့်ချမ်းကြီးအဖိုးပေါ့နော်အဖိုးသခင်ကိုတော်မနောက်အခုတရားတို့နောက်မှာရှိတဲ့ငိမ့်ချမ်းကြီးပြီးသူကဥသက်နော်ဟုတ်ကဲ့ဆိုတော့အဲ့ဒါကိုသွားပြီးတော့တတိရတယ်နောက်ထုံးနီးလက်ကောင်းပဲဒီကိုဇော်ခိုင်ကြီးရဲ့ပန်းစကားအစီအစဉ်မှာပေါ့နော်ဟုတ်ကဲ့ငိမ့်ချမ်းကြီးနဲ့ပတ်သက်ပြီးတော့တချင်းဆိုပြသွားတယ်လीဆိုတော့ဟုတ်ကဲ့အဲ့ဒါနဲ့ပတ်သက်ပြီးတော့တရားနည်းနည်းလေးဆိုလဲဆိုခိုင်းစီခြင်းနဲ့နောက်ပြီးတော့အဲ့ဒီအကြောင်းလေးလည်းငိမ့်ချမ်းကြီးအကြောင်းလေးတွေပြောချဆိုပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ငိမ့်ချမ်းစကားပေါ့ငိမ့်ချမ်းစကားဝိုင်းလေးဖြစ်ပါဟုတ်ကဲ့ဟုတ်ကဲ့ဆိုတော့ဒီငိမ့်ချမ်းကြီးဗမာပြည်မှာငိမ့်ချမ်းကြီးငိမ့်ချမ်းကြီးလို့ပြောနေကြတယ်အခုချိန်မှာလည်းဒီငိမ့်ချမ်းကြီးဟိုအလဲလဲတွေလောက်ပြီးတော့ငိမ့်ချမ်းကြီးကိုဖော်ဆောင်နေကြတာတွေရှိတယ်ပေါ့နော်ဒါပေမဲ့ငိမ့်ချမ်းကြီးတွေပေါ့ဟုတ်ကဲ့ဟုတ်ကဲ့ဒါပေမဲ့လို့တရားတို့တကယ်ပဲဗမာပြည်မှာငိမ့်ချမ်းကြီးရပြီလားပေါ့ဟုတ်ကဲ့နော်ဆိုတော့ရပြီလားဆိုတော့ဒါအခြေရတော့အားလုံးသိကြတာပဲလေနော်ဟုတ်ကဲ့ဆိုတော့ဟုတ်ကဲ့ဆိုတော့မရသေးတဲ့အရာအင်မတန်မှလိုချင်တဲ့အရာကိုအားလုံးကဒီပြည်သူပြည်သားတွေအကုန်လုံးပေါ့နော်တကယ်ကိုဒီလိုချင်လုံးကြီးမားလုံးတဲ့အတွက်ကြောင့်မလို့ပိဆက်ခဲ့ကြတာတွေလည်းအများကြီးပဲပေးလဲပေးဆက်နေကြတုံးပဲပေါ့နော်ဟုတ်ကဲ့အဲ့တော့ဒီငိမ့်ချမ်းကြီးနဲ့ပတ်သက်ပြီးတော့ဥပုံတာတို့ကရောဒီငိမ့်ချမ်းကြီးနဲ့ပတ်သက်ပြီးတော့ငိမ့်ချမ်းကြီးဆိုတဲ့စကားလုံးဘယ်လိုမျိုးသုံးသပ်လဲငိမ့်ချမ်းကြီးဆိုတာပထမအဦးဆုံးလူတွေထင်တာကအဝေးကိုသွားသွားကြည့်တာဟုတ်ကဲ့လောဘကြီးတဲ့သူတွေအများကြီးငိမ့်ချမ်းကြီးမရနိုင်ဘူးမရနိုင်ဘူးဟုတ်ကဲ့လောဘအမျိုးမျိုးရှိတာပေါ့နှာခေါင်းဆောင်ဒီကကကိုယ့်ရဲ့အတ္တကိုရှော့ချတာဒီကိုယ့်ရင်ထဲကနေစာမှာလေဟုတ်ကဲ့ငိမ့်ချမ်းကြီးစကားပြောတဲ့သူတွေရင်ထဲကလောဘသူတို့အရင်တက်မှာငိမ့်ချမ်းရမှာဟုတ်ကဲ့ဒီတော့လောဘတာမှာဒေါသတက်လိုက်မှာငိမ့်ချမ်းရမှာဟုတ်ကဲ့ခေါင်းဆောင်นี่ကိုလောဘကိုအရင်တက်ဖို့တော့လိုတယ်ဗျဟုတ်ကဲ့ဆိုတော့ဒီခေါင်းဆောင်တွေမဟုတ်ဘူးပေါ့နော်အားလုံးငိမ့်ချမ်းရေးကိုလိုလားတဲ့ငိမ့်ချမ်းရေးကိုချဲ့လို့တဲ့သူတွေအားလုံးငါဆိုအားလုံးဟုတ်ကဲ့ငါဆိုတဲ့အတ္တမာနကိုခြားကြမယ်ဆိုလို့ရှိရင်တော့ဒါငိမ့်ချမ်းရေးဆိုတာကိုယ့်ရဲ့ခန္ဓာကိုယ်အတွင်းကနေပထမအဦးဆုံးခံစားရရှိတယ်ပေါ့နော်ဟုတ်ကဲ့ဆိုတော့ဒီကိုယ်စော်ခိုင်းကတော့ပြောစရာကိုမလိုလောက်အောင်ကိုငိမ့်ချမ်းရေးကိုချက်မြတ်နှုတ်ပုံရတယ်ပေါ့နော်ဘာလို့ဆိုတော့ဒီပန်းစကားစာပေဟောပြောပွဲအစီအစဉ်တွေမှာဒီငိမ့်ချမ်းရေးတခြင်းကိုစုပ်ခဲ့တယ်လေနော်ဟုတ်ကဲ့အဲ့တော့ဒီအစီအစဉ်ကနေပြီးတော့လေကိုယ်စော်ခိုင်းရဲ့စိတ်ထဲကနေဖြစ်ပေါ်လာတဲ့ဆန္ဒနဲ့ညီတဲ့ဒီတခြင်းတပုတ်နဲ့လက်ဆောင်ပေးမယ်ပေါ့နော်ဟုတ်ကဲ့ပေးမယ်ဟုတ်ကဲ့ငါလေးလည်းပြောချင်တယ်ဟုတ်ကဲ့ပြောပါချမ်းမို့ပြဒီတခြင်းကတကယ်တော့မေးလဲပြောတော့ကျွန်တော်ဒီနံပါတ်1ချက်ကဟုတ်ကဲ့မေတ္တုတော်မှာရေးခဲ့တယ်ပြီးသူချက်သွင်းသူပညာတယ်များဟုတ်ကဲ့ဒီမှာဆက်မြေမှန်ရင်ထုတ်ပတ်ဒီပါဟုတ်ကဲ့ကျွန်တော်တော့ဖတ်လိုက်တယ်ဟုတ်ကဲ့ဖတ်တော့အဲ့ဒီမှာငင်းငင်းတခြင်းသွားတွေ့တယ်ဟုတ်ကဲ့ထားတော့အဲ့ငင်းငင်းတခြင်းဘာကြောင့်ရေးပြတလဲနဲ့ဒီငင်းငင်းတခြင်းကိုဘယ်တွေ့ရေးတာတော့ဆိုတာသွားတွေ့တယ်ဟုတ်ကဲ့အဲ1952ဘီကင်းမှာကျင်းပတဲ့ငင်းငင်း conference ကိုဟုတ်ကဲ့တက်မဲ့လဲဆရာကြီးဒီလူဦးလာနဲ့ဆမကြီးဒီလူဒေါ်မာတို့ဟုတ်ကဲ့ဗမာနိုင်ငံကိုစားပြီပေါ့ဟုတ်ကဲ့ဒီလူဆရာမျိုးမညာချက်ချင်းပဲရေးဆက်ဒီကုန်းပြည်တဲ့တချင်းလို့ကျွန်တော်ဆော်တော့ဖတ်ရတယ်ပေါ့နော်ဟုတ်ကဲ့ဒါပေမဲ့အဲ့တချင်းကိုစိုးတဲ့ဟိုပေါ့အတန်နဲ့စိုးတာကြတော့မမ်မီစိုးတာကိုကျွန်တော်ကြားရတာ
โอ้โหโอเคนะมีมีวินเพโอเคไอ้มาจนเราตะโหจ๋าว่ะโอเคอะล่ะဆိုလို့ရှင်เตราပြောရင်ยอมล่ะไม่ติดเออပြောပါဦးเตราปฐมอุทังจาพูดอ่ะบดุสุปะล่ะเลยติล่ะโอเคไม่ติดโอเคกระบะเสียอีอุติมงนอวินมาเนี่ยสุปะโอเคจนเรามัมมี่อขุยเล่มมาโอเคโอเคตัวเนี่ยชิ้นกวยตะคูเล่มมาไอ้มาจนเราซะပြီးတော့โอเคจาพูดอ่ะโอเคไอ้มาจนไอ้กระเนี่ยไอ้ชิ้นนี้โหบ่ดิจนเราไปแจกပြီးတော့สูญญีนี้เลยญีနေတာโอเคอ่ะจนเราบันเดเรียจนเราเนี่ยเมสุบาซันเนี่ยกูแทลูกูอกุญีเนี่ยเว้ยจนเราเปลี่ยนပြီးတော့ไอ้มัมมี่มีวินเฟยขวยโหเว้ยตู้เปลี่ยนตีไข่ပြီးတော့อ๋อจนเราเนี่ยซูโลไก่โลย่าอ๋อบ่เลยมาเวอร์ชั่นเวอร์ชั่นเต็มเนาะนิวเวอร์ชั่นนิวเวอร์ชั่นโลกเราจนไอ้มาฮอบโยเว้ยตะคู่มาจนเราเสียพ้องเลยเว้ยมัมมี่อ่ะเนาะเสียพ้องจนยินยันเลยจนฮะกูจะไปซูซูจนเราไม่ซูจนไก่ตัวอ่ะโอเคปริตาเนี่ยไอ้ตะชินชูอ่ะไม่จ้าวไม่จ้าวเสียอ่ะโอเคไอ้นี่มาเนี่ยจนเราซาบิฮอบโยเว้ยเล่นเต็มๆตะโลอ๋อจนเราမတိရလာရက်ပြက်ဟုတ်ကဲ့တောင်းကြည့်မတော့ဆရာဖုန်းနဲ့ရက်ပြက်ဒီကျွန်တော်တို့ဘာစကားမှာဆိုရင်ဉာဏ်ရည်ကိုကျွန်တော်စပြီးတော့ဟုတ်ကဲ့ဆိုလိုက်တာဟုတ်ကဲ့အဲ့တော့အဲ့ဒီအစီအစဉ်မကြည့်ခဲ့ရတဲ့သူတွေအတွက်ပေါ့နော်တကယ်ကိုတန်ဖိုးရှိတဲ့အချင်းတစ်ပုတ်ကိုဆက်ဆောင်ပေးပါလို့ဟုတ်ကဲ့ပြပါမယ်ပြပါမယ်ပေးချင်လို့လို့ပါပေးချင်လို့လို့ဟုတ်ကဲ့ပါရှင်သွားစားတာကိုသွားစားတာဟုတ်ကဲ့အစားတဲ့ဆိုင်မထည့်ပါနဲ့ဆိုရဲ့ကဲ့သို့စင်တမာရင်တရက်ပင်ဘယ်ပင်မဲ့ဆွဲဆွဲနဲ့ချုံရဲ့ရာကစွန့်ဒီသာရင်းနဲ့ဘာသာလူများမျက်နှာချချူကြည့်ရောစီဒီထောင်စင်စီရမီကိုင်းရှာလောင်ကြည့်သည်ရဲ့ရဲ့ရဲ့ဒီရာရဲ့ကဲ့သို့စင်တမာပင်တရက်ပင်ဘယ်ပင်မဲ့ဆွဲဆွဲချုံမြဲရတာမစွန်ဒီသာပင်ကဘာသာလူများမျက်နှာချူကြည့်ပြောစီဒီထဝစီစီယံမီကိုင်းရှောင်းမလောင်မီချူတင်ဇွန်စီယံမောင်စီယံစီယံမီတာစီဘုတ်ကင်โอจีเนเคซาวายูเนเลโกเนฟิเซโกไดปาวินเพียงปะจะโกซีนีเนเนเจียเยอิญาโดยิซินกะบาลูดาดเวตวยปูจูเตยันดีไมซวยมะยวยโกนาเนยัสซินีโกမလောင်စင်ချင်စူးစမ်းတဲ့တော့ရင်ချင်းမှုဆက်စင်အနှုတ်ရင်အမုံမြက်တွေဒုံးစိတ်မာမင်းငင်းချင်ရဲ့မျက်မျိုးကိုအိမ်သာရာသူငါပြောရှင်ဒါကဆရာမင်းမကြီးရဲ့ဟုတ်ကဲ့ငင်းချင်ပါဟုတ်ကဲ့ဟုတ်ကဲ့ဆိုတော့ဒီတချင်းစာသားလေးနားထောင်လိုက်တာကလေတကယ်ကိုဒီစာသားလေးတွေကိုနားထောင်ယုံတဲ့တွေကိုကို့မှာငြိမ်းချမ်းရေးတွေအေးမြမှုတွေတော့တော်တော်လေးကိုရသွားတယ်เนาะအဲ့ဒီအတိုင်းသာတကယ်ဗမာပြည်သူပြည်သားတွေရောအကုန်လုံးဟုတ်ကဲ့အကုန်လုံးခံစားလို့ရလို့ရှင်တဲ့ဇာဖုံးနေလေဒီတချင်းပေါ်မှာစိတ်ရမ်းမှုတွေပြောပြပါဦးอ๋อดีเสียเสียမြို့မှာငြိမ်းလို့ခက်ကြတယ်တောင်းတတယ်မြို့တော့ကျွန်တော်တို့ငြိမ်းချမ်းရေးလေဟုတ်ကဲ့နာမည်ကမြို့မှာငြိမ်းဖြာဆရာဟုတ်တယ်ဟုတ်တယ်တော့တွေ့ချင်တော့ငြိမ်းချမ်းရေးเนาะဟုတ်ကဲ့ဒါစစ်စစ်တွေ့ရေးပေါ့ပေါ့เนาะဟုတ်ကဲ့ဟုတ်ကဲ့ငြိမ်းချမ်းရေးကိုငတ်လင်တာကြားပြီးကျွန်တော်တို့တွေဟုတ်တယ်ဟုတ်ကဲ့တော့ဒီနေ့ထိရေးစားသလိုငြိမ်းချမ်းရေးကိုလေဟုတ်ကဲ့ခုထိရေးကြီးတောက်သုံးမှုမရသေးဘူးဟုတ်ကဲ့အဲ့ဒီဆရာမြို့မှာငြိမ်းလို့ပြောလိုက်ပြီးဆိုလို့ရှိရင်တရားအနေနဲ့တခြားတခြင်းတွေကိုတတိယတဲ့မိတူပေါ့နော်တခြားတခြင်းတစ်ပုတ်တစ်ခုကိုလည်းသွားပြီးတော့တတိရမိတယ်ပေါ့အဲ့ဒါလည်းလုဆမ်းပါမယ်ဟုတ်ကဲ့အဲ့ဒါတရားနော်ဝေးမှမလုံးဝဆိုရင်ခဏခဏဆိုတာတော့မဟုတ်ညီးမိတာပေါ့နော်ဟုတ်ကဲ့ရှင်ပြီးတော့ပဲဟုတ်ကဲ့ဒါကြတော့ခုနကဒီငြိမ်းချမ်းရေးဆိုတာကအားလုံးနဲ့ပတ်သက်တယ်နော်ဟိုဟာမတိရာကြီးတစ်ခုကျွန်တော်ဟိုဟာလေးပေါ့အဲ့ဒီပြဿနာလေးနဲ့ရှိတယ်ဟုတ်ကဲ့ပြီးတော့ဝင်ကဆရာမျိုးမှညင်ရေမိတ်ဆွေပြီးရောဆရာညသူရေးတာမဟုတ်ဟုတ်ကဲ့ဆရာညဟုတ်ကဲ့တော်ပြီလားဟုတ်ကဲ့ဗရဲဤကင်းကဟုတ်ကဲ့ဒီဝါဒီဝါဆရာညဘာမျက်စိမမြင်ဘူးနော်မမြင်ရဘူးဟုတ်ကဲ့ဒီစကိုင်းတောင်မျိုးဟုတ်ကဲ့ဆရာမျိုးမှညင်တဲ့သူကတော်တော်လေးလေဟုတ်ကဲ့ရင်းနေတော့
ညမနေလို့ပြည့်တာဟုတ်ဟုတ်ကဲ့ဆိုတော့အဲ့ဒါဆိုသူကအတိမာသွားတာပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ဒီဆရာညာကကြတော့မျက်စိမမြင်ဘူးသူကအကြာအာယုံနဲ့ဒီတချင်းတွေကိုဖန်တီးခဲ့တဲ့ဆရာဒါအဲ့တချင်းကတော့စကိုင်းကိုစစ်ရှောင်ရင်းနဲ့စစ်ရှောင်ရင်းစကိုင်းကြောင်လေးမှာစစ်ခုံရင်းနဲ့စစ်ခုံရင်းနဲ့အဲ့ဒီမှာသူကဒီမန္တလေးကိုမန္တလေးပြန်လာကြဖို့ဟုတ်ကဲ့ဟုတ်ကဲ့အဲ့ဒီချင်းပြန်မန္တလေးဝင်ကြဟုတ်ကဲ့ဆိုတော့အဲ့ဒီတချင်းကလည်းဘာကြောင့်တေတာໃຈဟင်းတက်ခဲ့လဲဆိုတာသိကြမှာပါเนาะတေတာအနေနဲ့ကလည်းဒီ88တုံးကဒီကိုယ့်ရဲ့ယုံကြည်ချက်ကြောင့်ပေါ့เนาะဒီဘက်မှာဆက်လုပ်လို့မရဘူးဆိုပြီးတော့နိုင်ငံပြန်ပါရောက်သွားတယ်ပြီးတော့ကြတော့နှစ်အစိတ်ကျော်ပေါ့လေဒီဘက်မှာဒီကိုပြန်လာလို့မရခဲ့ဘူးဆိုတော့အခုချိန်မှာ DVB အနေနဲ့ဒါပြည်တွင်းထဲကိုပြန်ရောက်လာပြီးတော့ဒီလိုမျိုးအများအတွက်ဟိုကိုနိုင်တဲ့ဘက်ကနေပြီးတော့လုပ်နေတယ်ပေါ့เนาะဆိုတော့တေတာအနေနဲ့ကတော့ဒီအမှုပညာဘိုင်းကိုပေါ့နော်ဦးစားပေးပြီးတော့လုပ်နေတယ်ဘာလို့ဆိုတော့တရာတို့ဗမာပြည်မှာကတရာတွေ့မိသလောက်ဆိုလို့ရှိရင်ငင်းချမ်းရေးကိုပုံဖော်တယ်လွတ်လပ်ရေးကိုပုံဖော်ကြတာတွေအများကြီးရှိကြတဲ့နည်းမျိုးစုံနဲ့ရှိကြခဲ့တယ်လို့ပဲပေါ့နော်အမှုပညာဘိုင်းကလည်းအင်မတန်မှောက်ကိုအရေးကြီးတယ်ပေါ့နော်နိုင်ငံတစ်ခုပြုရင်ကြောင်းနိုင်ဖို့အတွက်အများကြီးကိုအရေးလူတို့နဲ့နှိစက်ဆုံးပုံတယ်ဟုတ်ကဲ့ဘလို့ပေါ့ဟိုတိရောက်မှုလေမြန်ဆန်တာပေါ့ဟုတ်ကဲ့သူကလူသားစားမရွေးဘူးကိုကျွန်တော်ပြည့်တဲ့ချင်းမတက်ချင်းတော့ပေါ့လားမသိဘူးဟုတ်ကဲ့ခံစားလို့ရခံစားလို့ရတာလေဟုတ်ကဲ့ဖစ်ဖြစ်သွားတာလေဟုတ်တယ်ဒိုင်းစုဝင်သွားတယ်ဟုတ်တယ်လူတိုင်းခံစားလို့ရဒါကြောင့်မို့လို့လေဒါဘုံကျုပ်တို့ခက်သေးကဒီပထမအစီအစဉ်မှာပါတဲ့ဥပမာအကျင့်စိုးတို့ဘာလို့ဆိုတာကဒီလိုတွေပေါ်လာတာဘုံကျုပ်ကိုယ်တိုင်ကျွန်တော်တို့ကဘုံကျုပ်ကတကယ်ကိုအာဘုံကျုပ်ကရိုင်းဒီကြမ်းဒီကြောင်းဒီပါညာကျွန်တော်တို့ဆရာကောင်ရေးတဲ့စာလေးပတ်ဖို့ဘုံကျုပ်အနည်းပညာချစ်တာလေချစ်တာဒီတချင်းစာသားတွေကဘုံကျုပ်စာသားကြိုးယူပေးတာဟုတ်တယ်ဘုံကျုပ်ကလည်းတော့ဆရာတက်ဝေတော့ဆရာတက်ဝေတချင်းနှစ်သက်တာဟောတူးမြေဟုတ်ကဲ့ဘုံကျုပ်လည်းတချင်းလေဟုတ်ကဲ့နော်ဟုတ်ကဲ့အင်္ဂလန်သွားတော့ကေဂျီကိုဒိုရန်တန်းကြီးကိုနော်ဟုတ်ကဲ့ဟုတ်ကဲ့ဘီလာမတန်းကြီးကိုတချင်းစုခိုင်းတာမျိုးပေါ့ဟုတ်ကဲ့ဒါမျိုးတွေပေါ့ဆိုတော့အဲ့တော့ဒီဗမာဟိုနိုင်ငံတစ်ခုပြုပြင်ပြောင်းလဲဘုံအတွက်ဆိုလို့ရှိရင်ဒီအမှုပညာရှင်လေးနဲ့အမှုပညာကဏ္ဍကလည်းအများကြီးအရေးပါတယ်ပေါ့နော်ဆိုတော့အဲ့ဒီကဏ္ဍလေးကိုတရားတို့ဆက်ပြီးတော့ဖော်ထုတ်ကြမယ်ဆိုတော့အခုအစီအစဉ်ကတော့ဒါငိမ့်ချမ်းရေးတိတ်တင့်နဲ့ပဲတရားတို့ရန်နာပြီးတော့ပြီးလို့ရှိရင်ဆက်ပြီးတော့တခြားဒီအများအအတွက်ငိမ့်ချမ်းရေးကိုဖော်ဆောင်မဲ့လွတ်လပ်ရေးကိုဖော်ဆောင်မဲ့ဟိုတချင်းတွေကိုဆက်ပြီးတော့တင်ပြကြတာပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ရှင်ဆိုတော့အဲ့ဒါဆိုလို့ရှိရင်ရှင်းတစ်ပတ်အစီအစဉ်မှာဆက်ပြီးတော့တွေ့ကြမယ်နော်ဟုတ်ကဲ့ရှင်ဟုတ်ကဲ့ကားလို့လေးစားပါဘယ်လိုဆိုဆန်ရီယိုစင်ကြီးနေလဲ